ฮัลโหลมีอะไรตาบอนูจ่ายล่ะจนบูมูฮองตินเลี่ยวมาคณะโนเนมีดา600กว่าเอายอมนี่บาบีเงินปั๊มแม่จะมีลงปั๊มแม่สักทีป่ะอย่างนี้เนี่ยอย่างนี้จะมีลงจะตาจะมีลงจะไหนมีปั๊มมาเพียบเลยจังเลยจะเป็นใหญ่เว้ยยังไม่เว้ยจริงไหมเขาจะมีลงจะไหนมีปั๊มใช่ไหมเช็คไปดิเชี่ยวว่าเจ้าอะไรไปดิมันจะช้าไปเชี่ยวเจ้าแต่จะนอนตองให้ท่านนอนจะนอนนี้ก็ได้เองนี่ก็ได้ครับพี่จะนอนลุกให้ไปงาครับดีเชียวครับครับคุณลุกให้เลยพี่ครับฮะจะไปที่ไหนนั่นดีอ่ะบุตรคุณว่าไม่ใช่ดีดีแม่มาดูดีดีที่ทำเลยดีทำไม่ใช่ดีอยู่เลยว่ะดีทำไม่ใช่ดีน้องไอ้เธอเดียวนี่จะนอนลุกให้ได้เหรอเธอเดียวนี่ได้แค่乱你的了，你好久乱你的了，比你妈臭干净的，妈。妈，大臭干，就那爷侬啊，我不，一个古龙不能留的，臭干净留的。哎，阿妈的呀，你走就那，不要，放下我。还要碰一遍，碰碰啊！哎，今天你看这碰一遍，今天你，来你，来你。我看看，不会抛弃，不闹嘛，我。你弄的西天嘞，白俺的农民啊，一样的干净。哦。哦，每年下多也不嘛的。嗯。哎，你下了。哎呀，你看垃圾的。啊，都拿那么高了。ดีเจี้ยจะนอนลุกเลยเหรอจะเสาร์วันบุดุเลยอ่ะจะเสาร์วันเลยอ่ะไอ้พวกนี้จะนอนที่ดีเด็ดมาเลยกันชาเลยพี่เลยกันดีกว่าเนี่ยมีอะไรบ้างไม่อยากเนี่ยไม่หูหมอตัวผู้ว่าก็ลาวิสเลยเฉยมาตัวผมก็มาชี้ตรงว่าตัวทองเกลี่ยไม้เนียร์เลยตัวเนียร์เล่นที่เราจมมาก็แกมุดลูกเขียร์เนียร์เลยโอชงมุดลูกเขียร์เนียร์เลยไอเนียร์เนี่ยเป็นแต่ประโยชน์ใช่ไหมก็ไอตรงนั้นตัวเบี้ยวเกลี่ยทำไมตีแต่ที่มันไม่มีหรอกคือเบี้ยวไรเบี้ยวเบี้ยวเนี่ยทำไมเบี้ยวไอตรงเวนอกว่าเลยคือว่าไอนะครับโอ้ได้ตัวเราเบี้ยวเวนเอ้ยเวนเอ้ยเบี้ยวเอ็มมาได้ยี่ห้อไหนเขาจะดีกว่าอีเดียทุเรศเลยนี่มาแล้วเนี่ยเขาเรียกลุงโม่หรือลุงไทยนี่มาเรียกนี่มาได้ยังไงว่าเราเดินทัวร์ไกลเนาะแค่เอาไปมาได้ทัวร์ไกลแม่ของหมอเลย
လာမလေးဆင်းလေးရေဒီဝန်တော်ကိုရတကဘုန်းလေးကဒီဂျိုလီတဲ့ဘုန်းလေးရောက်ခဲ့တာတဲ့ဒီလေးဘောင်းလေးကိုဟောလာပဲဝင်ဟုတ်လားဒီပါတဲ့တိုင်းရလာပဲခွေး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 ဒီမှာခွေးခွေးသွားနေတယ်ဟိုကနီးနီးလေးအဲ့မှာတော့တော့ဆာတော့ဆာမယ်တော့နေတယ်ဆက်တော့နေပြီးတော့ပါပြီးတော့ရဆမယ်ဒီကောင်လေးအဲ့အဲ့လိုမျိုးဖြစ်ဖြစ်သွားရင်တဲ့ဒီကောင်လေးလှမ်းလှမ်းပြစ်တယ်တဲ့သူပြည့်ရလားကြည့်ဘူးဝင်ပြီးမှအပြည့်ခံရတယ်ဟမ်ဟုတ်တယ်ကျွန်တော်ဒီတင်းညာကိုမြောက်ခင်ကျွန်တော်အပြည့်ခံရတယ်လေဒီကိကောတင်းညာမြောက်ခင်လေကိုနီလိုက်တဲ့ကျွန်တော်နဲ့လေစိတ်ကောက်ပြစ်တယ်စိတ်ကောက်ပြောင်းဆောက်ထားပြစ်လဲပြစ်တယ်ကိုနီလိုက်ညောလာအဒီဒီဒီကောခြေထောက်မှာပြင်းပြင်းရှိတယ်ဟိုကဒီဘက်ဆက်အဲ့ဒီမရောက်ခင်တွေ့ဆန်းရတာလေဝေါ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 နဲ့ဟယ်လိုမင်းအောင်လိုက်တာပေါင်းတို့ကြားရလားကျွန်တော်ဗိုလ်မှူးကောင်းတင်လင်းအောင်ပါခင်ဗျားတို့ ਨੇ မီတာ600กว่าရောင်းနေပါပြီခင်ဗျားတို့ဆင်းလာခဲ့ပါဒီသူလူတို့ ਨੇ ပူပါမလားတင်ញိုင်းကုန်းသွားမလားဟယ်လိုဘူဝမူကြီးကြားလားအချောချင်းနေပါလေဟယ်လိုကြားရလားစကွေးပေါ့သူတော့ခေါင်းမအေးရထားချင်းရောက်ပြီလို့ပြောမှာကင်မရာမန်တော့ကိုစောက်ကပါလို့ဟာကျွန်တော်တို့ကဘာပေါ်မှာပါလဲကဘာပေါ်မှာအချွန်းပြည့်ဆုံးကဘာပေါ်မှာအချွန်းပြည့်ဆုံးလူသားကိုသွားတွေ့ကြအောင်နော်ရေးရင်မော်ပြီးသွားလိုက်ကြလဲပြော့ဟိုဆိုတာဒီဒီအခုဒီဘင်းကိုလက်ခံထားပါတယ်ဆိုတဲ့အဖွဲ့တွေပေါ်ကဒီအာနာရှင်ပြုတ်ကြဖို့အတွက်ကိုတက်တွေချွေးရင်းပြီးတော့တိုက်နေတဲ့အချိန်မှာမင်းကဒီအဖွဲ့ကိုတိုက်ရင်းနဲ့မင်းကဒီဘက်ကိုရောက်လာဒီဘက်မှာတန်းကြလာအဲ့လိုကြားရအောင်မြင်ဒီဖွဲ့ကိုမျက်ဝဲကြည့်ပြောမြင်တခြားတင်ရအောင်ဆက်သွားအောင်ဒီလိုတွေးပေါ့နည်းနည်းပြန်စဉ်းစားကြည့်ပါတော့အဓိကတော့ငါဒီဖွဲ့ကိုငါမြင်တော့မှားခဲ့ငါဖန်ခံလိုက်ရတယ်အဲ့အချိန်မှာကတိုင်းနာတစ်ခုတည်းငါ့ကိုခင်းပြီးပြတဲ့ခါငါအမြင်လမ်းပြရတယ်အဲ့အဲ့အတွက်ငါဒီဖွဲ့ကိုပြဘာပြန်ကူနိုင်လဲဆိုတဲ့ခါမျိုးကိုမျိုးစဉ်းစားကြည့်ပါတော့နော်အခုကအားလုံးနဲ့ဆိုင်ရတဲ့အရေးဖြစ်တဲ့အတွက်အကုန်လုံးကတော့ဒီတော့နေရာနေပါဝင်နိုင်မှုကြိုးစားနေချို့လဲကြိုးစားနေတယ်အချို့ကျတော့လည်းပါဝင်နိုင်မှုအတွက်ကိုအရေးရောက်လုံးနေကြအဲ့ဒီမှာဒီလေးပဲပါတယ်ဆိုပြီးအစအနေပဲပြန်စားအစားပဲဆိုပါတယ်။မင်းသူများနဲ့နှစ်စားပဲပြင်မှန်းမယ်ဆိုသူသုံးစားပဲပြင်မှန်းမယ်။ဒါကသူကတော့ဒီလေးအနေနဲ့ဆိုလုံးတင်ဖို့ဆိုတာကြီးရပါတော့။ဟုတ်ကြပါဘူး။နောက်က order သွားပြီးတော့ခိုင်းတယ်ခင်ဗျာ။အဲ့ဒီကခေါ်ပါရမယ်အဲ့ဒီပုံစံမျိုး။ဟုတ်ဆိုရင်ခေါ်မှာလုံးဝ။အဖေရဲ့အမေရဲ့သူကလုံးနိုင်တဲ့ဟာတွေအများကြီးရှိတယ်။အဲ့ဟာတစ်ခုကအားနည်းချက်ဖြစ်တယ်နော်။ဟုတ်ကြပါဘူး။နောက်က order သွားပြီးတော့ခိုင်းတယ်ဟုတ်ကြပါဘူး။လာပါအော်ဒါသွားရတယ်။တကန်းကြိုးစုံမဲ့ပူနေမဲ့မရရနေနေပေါ့။ဟိုကျွန်တော်သူ့ခြေဘက်အခြေဘက်တွေနဲ့ဟိုချိတ်ပြမှာပဲ။ဟိုကန်ဒိုးလေးရှိနေ။ကျွန်တော်တို့ကတော့ဘူတာဘွန်းနဲ့ဆိုတော့ဘူတာဘွန်းနဲ့တွေ့ရချင်းရှင်းရပြောင်းနေတယ်။အဲဒီလိုအာပို့နေတာရှိတယ်။ဟိုကျွန်တော်သွားရဲ့လိုင်းလာတာ။ဟိုဆောင်ဒီကလေးကဟိုကျွန်တော်တို့ကလည今天变样了。大家碰到一种咯，碰到一种嘛，皮皮咯。他现在会的咯，不会咱们那些，然后地本来都会的嘛呗，比如那些泥的，啊，那就冲浪他那牛啵咯，啊，那种狗那牛，真正他那牛，都太了，都大一点了不是的嘛，咱们这个冷冷冷冷他的，如家钓路呗啵喏，如家钓，哦，过年咋钓呢？呗，十三家，啊，地会的也没来，出来不收。钓完没？ကြည်လင်လာပြီပါတော့ဒါတို့လည်းတကယ်နည်းနည်းလေးပုံစံမျိုးတွေတွေ့ရတယ်အထင်းထင်းထားတဲ့ဟာမျိုးတွေကအထူးကစနစ်ကြနဲ့ရှိတယ်ပေါ့နော်ဘယ်လိုလဲဖြစ်ဖြစ်ဒီဖွဲ့တွေကလည်းတကယ်မြင်မှန်ရတဲ့အချိန်မှာအဲတို့လူတယောက်လို့ဆက်ဆံခင်ရတယ်ဆိုတဲ့ဟာကိုသိသိကျွန်တော်ပေါ့နော်အဲအထဲထဲမှာရှိနေတဲ့အဖွဲ့တွေလည်းခွင့်ရရှိသေးတယ်ပေါ့သိသိဒါရှေ့ပိုင်းဆောက်ပိုင်းကာလမှာလုံလာခဲ့တဲ့ဆိုရင်တော့မင်းဆိုဒီမှာဆိုရင်အခုဆိုတာရောက်ရှိရထုံရောင်ရှိဒီကလေးစီတန်းဝင်လာတဲ့တယောက်ရှိတယ်အဲ့လိုပဲကွန်မတီဆုံးမှာဖန်ဆန်နေရဲတပွက်လည်းရှိတယ်ပေါ့နော်သူတို့မျိုးရဲ့ပတ်စားချက်ကအခုချိန်မှာမတူတော့ဘူးအဲ့လိုမဖြစ်စေချင်ဘူးပေါ့နော်အဲဒါကြောင့်မို့ကျွန်တော်ဒ
ီလိုじゃဒီဒီဘက်ကိုကူးကြောင်းဖို့တော့ဆိုတယ်အာဒီပြန်ပြောရင်တော့အခုချိန်ကြီးကျိုးစုံနေသေးတယ်ပေါ့နော်